အလုံးဝင်မင်္ဂလာပါအလုံးဝင်မင်္ဂလာပါဒီနေ့ကကျွန်တော်အလုပ်ကတချမ်းနားတဲ့ပြောရမှာပေါ့တချမ်းနားတဲ့ပြောရမှာတစိမ့်နားတဲ့ပြောရမှာအလုပ်နားပါတယ်အလုပ်နားတဲ့အချိန်ကျတော့ကိုလို့ဆရာရှိတာလုပ်သွားဆရာရှိတာသွားပေါ့ဗျာအဲ့တော့ဟိုဗမာပြည်အနေထားနဲ့ပြောမယ်ဆိုလို့ရှိရင်ဒါကျွန်တော်အလုပ်သမားတွေအတွက်လဲတော်တော်စွဲရိမ်ပါတယ်ကျွန်တော်တို့နိုင်ငံဒီမှာကျတော့အလုပ်လုပ်ငန်းဝင်
အခုကခင်ဗျားတို့ကကြတော့ဗမာပြည်မှာဖြစ်နေတဲ့အများစုကအစိုးရဥတနာနေတယ်အခုအုပ်ချုပ်နေတဲ့လူတွေအကုန်သေးသွားလို့ရတယ်ဒါကျွန်တော်မှန်းတိုင်းပြောတာအခုအုပ်ချုပ်နေတဲ့လူတွေအကုန်သေးသွားလို့ရတယ်အခုအုပ်ချုပ်နေတဲ့အစိုးရမှန်းသမီးအကုန်သေးသွားလို့ရတယ်အခုအုပ်ချုပ်နေတဲ့အစိုးရအကုန်သေးသွားလို့ရတယ်လူတွေရှိနေနောက်ထပ်အစိုးရထပ်ဖွဲ့လို့ရတယ်ခင်ဗျားတို့ဗမာပြည်နေထားတဲ့ပြောမယ်
အဲ့တော့ဒီ2020ဘတ်ဂျက်ကိုဘယ်နိုင်ငံမှမဖြတ်သေးဘူးမတောက်သေးဘူးသူတို့ဗန်စီရင်တဲ့ဂျိုးဝင်နေတော့ဗမာပြည်ကိုအကူအညီတွေရရနေတယ်2020ဘတ်ဂျက်ကြရင်ဗမာပြည်တို့စင်းရဲတဲ့နိုင်ငံတို့ကိုလှူမဲ့ဘတ်ဂျက်တွေကပြောင်းတော့မယ်အဲ့ဒါကိုဗမာတွေစဉ်းစားဖို့လိုတယ်ဗမာဗမာပြည်ကိုပြောပြစေကုလသမဂ္ဂရောကုလသမဂ္ဂရောနော်ဥစ္စာပေါ့ ဥရောပသမဂ္ဂရောအမေရိကရောအဲ့ဒီနိုင်ငံတွေက2020ဘတ်ဂျက်ကချပီးသားဖြစ်နေတယ်ပေးပီးသားဖြစ်နေတဲ့အခါကျတော့ခင်ဗျားတို့ဗမာပြည်ကပြဿနာဘာမှမရှိသေးဘူး2020အထိကရ2021ကိုရောက်ပြီဆိုရင်ခင်ဗျားတို့ဗမာပြည်ကိုပေးမဲ့ဟာတွေရေရေလက်လက်ပတ်ပတ်ဆက်ဆက်ရော့တော့မယ်စဉ်းစားမိရဲ့လား ဘာမှပြည်သူတွေစဉ်းစားမိရလား2020ဘတ်ဂျက်ကြရင်ငါတို့နိုင်ငံကိုပေးမဲ့ဘတ်ဂျက်တွေရော့တော့မယ်ပွပွလေးလေးပြောမယ်ခင်ဗျားတို့ဘာမှပြည်ကဘယ်သူမှမကူညီတော့ဘူးရိုဟင်ဂျာတွေရှိတဲ့ဒုက္ခသည်စကားဟုတ်ပဲအများကြီးသွားတော့မယ်ဒါမျိုးတွေခင်ဗျားတို့ဘယ်သူမှမစဉ်းစားဘူးအမေရိကန်စီးပွားပြတ်တယ်ပျော်နေတယ်ဥရောပစီးပွားပြတ်တယ်ပျော်နေတယ်ခင်ဗျားတို့ပျော်နေအများကြီးကြကြပျော်လို့မရဘူ
一表露面，那咱面都表露样，巧了呗，巧了必然的。过来俺哦，谁家的，谁家的进来，不嘛别说了，谁家都来呢。你家的嘛，面都搞搞嘛，表呢？嘿，哎呀，我的狗皮卡都夹进来吧，来是了。哎呀，我的在嘛，狗皮没皮肤，都夹进来给啥？俺们也捧着锅的腰子给夹进了。阿里嘛，我是呀嘛，搿老外那时候狗狗表妹，哎，大伯是呀嘛，烧烤啦嘛，五十多那累啥嘞？谁有有大伯爸妈没老丈夫？乱的那里有表变了，爸妈没表了，就拿那种手机的来接嘛。妈妈，我的，鸡了妈妈，我撸了妈妈。